ஹலோ, எங்களா அப்பா? எங்களா வாஷே பேஷ் அத்தைப்பா, பேஷ் அத்தை கிளியாளி பிரஜா அக்கா. பேஷ்க ப்ளூமாவை பாரோ டூலா செல்லா சொல் பியனிமா சொல்லு. கிளியாளி லைஃப் லைன் ஆகிட்டாவா? கனாலி சாங் ஜாவுனோ, கனாலி சாங்பா. பவுண்டலும் பவுண்டலும் வேணா டாமிங்ல முடியும் எல்லாக்கே வேணும். தேவை தங்கேம தேவை பாபி ரோ டினியா ரோ. ஓ, அச்சாவும் யார் சொல்லு? தி பேஷ் அத்தை பிச்சட்டே, தி பேஷ் அத்தை காலை பீரோ ப்ளூமம்மா பாரு காஜா ரோ. ரஜா பேஷ் அட்டு இலு தேனிமா சொல்லு பா. ஆஜாவும் லைஃப் லைன் ஆகிட்டாவா? ஏறோ பீத்தோ ஹோ டிஜிலி பியோயம் போனோம். မြန်နေတော့လက်တော့ကြရယ်နော်ဘာဖြစ်အမိလိုက်လာကြရတဲ့အတွက်ကျေးဇူးတင်ပါတယ်အခုဆိုလို့ရှိရင်ဒီပေါ့နော်အားလုံးလည်းဒီရက်ထဲမှာသတင်းကောင်းနေကြရဲမှာလည်းပြောနေကြမယ်လို့ထင်တယ်အမ်ပြီးတော့တော့ဒီသတင်းကောင်းနေသတင်းကောင်းနေရှိနေတယ်ဆိုပေမဲ့ကျမတို့ကိုလိုရမယ့်အလုပ်တွေဒေါ်လာရေးအတွက်ကိုအားထုတ်ရမယ့်အရာတွေကိုတော့အားဟိုဘယ်လိုခေါ်မလဲသတင်းတွေနဲ့ပဲမွေးလျော်နေလို့မရဘဲနဲ့အဲ့ဒါကိုလည်းဒီဇိုင်းမမတ်လုပ်နေဖို့လိုပါတယ်ဘာဖြစ်လို့လဲဆိုတော့ဒါကလက်ရှိပေါ့နော်မြောက်ပိုင်းညီနောင်မဟာမိတ်သုံးဘွဲရဲ့တိုက်ပွဲအဲပြီးသွားရင် PDF တွေလည်းဝင်ပြီးတော့တိုက်ပွဲဝင်နေကြတယ်အဲဒါပေမဲ့ပေါ့နော်တနိုင်ငံလုံးအတိုင်းအတာနဲ့လှုပ်ရှားနိုင်တဲ့အခြေအနေရောက်ဖို့ပြည်သူတို့ကဝိုင်းပြီးတော့တွန်းကြရမယ်အဲပြီးတော့ပြည်သူတို့ကဝိုင်းပြီးစူးစမ်းကြရမယ်ပေါ့နော်ပြီးတော့အခုဆိုလို့ရှိရင်နေပြီးအခုဒီနေ့ဆိုလို့ရှိရင်ကရင်ဘက်မှာလည်းတိုက်နေတာကော့ကရိတ်ဘက်ခြမ်းမှာတိုက်နေရတယ်လည်းတွေ့ရပါတယ်ပြီးသွားလို့ရှိရင်အခုစက်အနောင်ချိုဘက်ပေါ့နော်နောင်ချိုဘက်မန္တလေးဘက်အဲ့ဘက်ခြမ်းနေမှာလဲဒါတိုက်ပွဲတွေအဲမန္တလေး PDF ပါဝင်ပြီးတော့ပေါ့နော်ဒါတိုက်ပွဲတွေပူပေါင်းပါဝင်နေတယ်ပြီးတော့လို့ရှိရင်အာတိတလောက်ကိုပြပြတာပေါ့နော် KIA ဘက်ခြမ်းမှာလဲဒီ KIA ပူပေါင်းတပ်ဖွဲ့တွေပေါ့နော် KIA ပူပေါင်းတပ်ဖွဲ့တွေဆိုတာက KIA နဲ့ PDF နဲ့ပူပေါင်းတပ်ဖွဲ့တွေဒီအဲ့ဘက်ခြမ်းမှာလဲတိုက်ပွဲဝင်နေတယ်အဲ့အတွက်ပေါ့နော်အခုဆိုလို့ရှိရင်ဒါသတင်းကောင်းနေကြတယ်မှာကျမတို့လည်းဒီတစ်ဖက်လောက်တပတ်လောက်ရှိပြီပေါ့နော်တပတ်လောက်ရှိပြီအားလုံးတော်တော်လေးလေးစိတ်ချမ်းသာကြမယ်ပျော်ရွှင်ကြမယ်သိတာရည်သိလားလူတွေကလည်းအရန်ကိုအတစ်ဖြတ်ဖြစ်လာတယ်အထူးသဖြင့်ပပန့်ပဲကြည့်ပေါ့နော်အာမိုးလင်းမှုချုပ်စိတ်ထဲမှာလေပီတိတွေပီတိတွေပီတိတွေဆိုတာဘယ်လိုမျိုးပီတိတွေမှန်ကိုမသိတာပီတိတွေအရန်ဖြစ်ဟိုစိတ်ချမ်းသာတယ်ဆိုတာကွာဆိုလို့ကျန်တာကဒီတော်လင်ကြီးကဟိုပေါ့နော်အချိန်ကြာလာတာနဲ့အမျှပေါ့နော်တချို့တွေကလည်းဟိုနည်းနည်းလေးတွေ့အီလာကြတာကိုယ့်ရဲ့မူရင်းဘဝထဲမှာပြန်လည်လှုပ်ရှားနေကြတာရောအဲဒါမျိုးလေးတွေလည်းရှိလာကြတယ်ပြီးတော့တချို့ကကြတော့လည်းအဲ့လောက်ထိစိတ်မရှည်နိုင်ကြဘူးပေါ့နော်အမတိုက်သေးဘူးလားဟိုကမဖြစ်သေးဘူးလားဒီကမဖြစ်သေးဘူးလားဒါမျိုးတွေပေါ်မှာစိတ်ပြတ်အားလျှော့လာကြတာရှိတယ်အခု
ဒီညီနောင်သုံးဘော်ရဲ့ပေါ့နော်မြောက်ပိုင်းညီနောင်သုံးဘော်ရဲ့တိုက်ပွဲကတော်လန်ကြီးကိုတစ်ခေါက်ပြန်ပြီးသွေးနွေးလိုက်တယ်လို့မျိုးပေါ့နော်အလူတွေကလောလောဆယ်ဆယ်တက်တက်ကြွကြွဖြစ်လာကြတယ်အားလုံးကပြီးတော့မှအများစုပေါ့နော်အများစုကသူတို့ကိုသဘောကျနှစ်သက်လို့ငြိမ်ခံနေကြတဲ့သူတယောက်မှမပါဘူးအဲမတက်တာလို့ဒါမတက်တာလို့ဒါဒီအားလုံးတိုက်ပွဲဝင်ကြမယ်နေ့ပြည်သူလူထုမျှော်လင့်တဲ့နေ့တစ်နေ့ကိုရောက်ရှိလာဖို့ပေါ့နော်စိတ်ထဲမှာမျှော်တလင့်လင့်ဖြစ်နေကြတာပေါ့အဲ့ဒီအတွက်အခုဒီလိုနေမျိုးရောက်လာတဲ့အခါမှာဒါတနိုင်ငံလုံးအတိုင်းတာနဲ့ကျမတို့ညှော်လင့်နေကြတဲ့တိုက်ပွဲကြီးမဟုတ်သေးတော့ညာလေဒီလောက်အချိန်ဤတိုက်ပွဲဝင်နိုင်တာကိုပဲပြည်သူလူထုကအင်တန်ကိုတက်ကြွရတယ်အဲအားရှိတယ်ပါဝင်ခြင်းနဲ့ပြီးတော့စိတ်ထဲမှာဘာပဲဖြစ် motivation တွေအရင်ကိုပြန်ရလာတယ်ပေါ့နော်အဲ့ဒီအတွက်ဒီတိုက်ပွဲကလည်းကျမတို့ဒီဒေါ်လန်ရေးဒီဒေါ်လန်ရေးအတွက်ပေါ့နော်အလှည့်ပြောင်းတစ်ခုဖြစ်လာဖို့မျှော်လင့်နေပြီးတော့ဒီညီနောင်သုံးဘော်ရဲ့တိုက်ပွဲရသည့်တဆင့်ပေါ့နော်တနိုင်ငံလုံးအတိုင်းအတာနဲ့အပြိုင်နက်ဆိုတဲ့အခြေအနေမျိုးဖန်တီးနိုင်ဖို့အခြေအနေတပြေးညီဝိုင်းဝန်းစူးစမ်းနေကြမယ်လို့လည်းယုံကြည်ထားပါတယ်ဝိုင်းဝန်းစူးစမ်းနေတဲ့စူးစမ်းမှုတွေလည်းအရာထင်လာမယ်လို့မျှော်လင့်ထားပါတယ်အဲ့ဒီတော့အခုဆိုလို့ရှိရင်ဒါညီကောင်မောင်မိတ်သုံးဖွဲ့တိုက်ပွဲဝင်နေတဲ့တိုက်ပွဲတွေ PDF တွေပူးပေါင်းပါဝင်နေတဲ့ဒီတိုက်ပွဲတွေပေါ်မှာပြည်သူလူထုကလည်းဟိုပေါ့နော်အ ਨੇ ဆုံးတော့စိတ်ခွန်အားလေးပေါ့နော်စိတ်ခွန်အားလေးသူတို့ရဲ့တိုက်ပွဲတွေပေါ်မှာအားပိတယ်ထောက်ခံတယ်ဒီစကားဆောက်အလိုမရှိဘူးဆိုတာမျိုးလေးကိုပဲအ ਨੇ ဆုံးတော့အလောက်ကလေးပြသပြီးမယ်ဆိုလို့ရှိရင်တော့မှပဲသူတို့မှာအင်တန်အားရှိပါတယ်ဘာလို့လဲဆိုတော့ကျမတို့ဒီပြည်မပချမ်းကလေးပြီးတော့ပေါ့နော်သူတို့ရဲ့တိုက်ပွဲတွေကိုအားပိထောက်ခံတယ်အားကိုရဲသူတို့အားကိုရဲယုံကြည်တယ်ဆိုတာမျိုးကသူတို့အနေနဲ့ဒါကမခံစားဘူးတဲ့ပေါ့နော်ဟိုအရှင်ခေတ်ဆက်ဆက်မှာသူတို့သဘုံဆိုပြီးတော့ brain wash တွေကြားထဲမှာသူတို့သဘုံဆိုပြီးတော့ပေါ့နော်အဲ့လိုမျိုးသတ်မှတ်ခဲ့ကြတဲ့အခြေအနေကြားထဲမှာသူတို့နေထိုင်ခဲ့ရတာဖြစ်တဲ့အတွက်အခုလိုမျိုးပြည်သူလူထုရဲ့အားပေးထောက်ခံမှုကသူတို့အတွက်လည်းအင်အားဖြစ်စီပါလိမ့်မယ်အဲ့ဒီအတွက်အဲ့ဒီဘိုင်းလေးမှလည်းပေါ့နော်ပါဝင်ပြီးကြပါပြီးတော့ psychological warfare ပေါ့နော်အခုဆိုလို့ရှိရင်စကားဆပတ်ချံကပေါ့နော်ဒီရှေ့တန်းကစစ်ခွေးတွေရောပြီးတော့လို့ရှိရင်နောက်တန်းကဘောမတွေရောသူတို့ဒီတိုက်ပွဲကသူတို့တက်စေးပိုင်းဆိုင်ရာတော်တော်ထိပါတယ်ဘာလို့လဲဆိုတော့မြေပြင်မှာပေါ့နော်ဒီလောက်တက်ပြက်ပြီးတော့ဖြစ်စင်တိုင်းနေဖြစ်တချို့စခန်းနေဆိုလို့ရှိရင်တိုက်တောင်မတိုက်လိုက်ရဘူးပေါ့နော်တိုက်လိုက်ရတဲ့အချိန်တွေတောင်မရှိဘူးတချို့စခန်းနေဆိုလို့ရှိရင်ရောက်လာတာနဲ့ဒီဘက်ကတိုက်မဲ့ရေပေါ်တွေရောက်လာတာနဲ့ဒီအစင်သင့်ပဲပေါ့နော်အစင်တဲ့မဲ့ဒီဟိုဖြစ်ပြီးထားတဲ့ပုံစံမျိုးအတန်တိုးတယ်အဲ့ဒီအတန်လေးမွေးရပါအတန်တိလားအကျယ်ကြီးမပြောတတ်ဘူးကိုဖုံးလေးကိုအတန်လေးချက်ကြည့်ပေးပါနော်အကျယ်ကြီးမပြောတတ်တာမွေးရပါပါဒါတော့မှတစ်ခါကျရင်ကိုအတန်ကျယ်တယ်လို့ထင်လို့အတန်ကိုပြန်လျှော့နေရအတန်မကြားရဘူးမနှောင်းနဲ့လေအတန်ကြားရလားအတန်ကြားရလားကြရတယ်ထင်ပါတယ်ကဲအကျယ်ကြီးအတော့အခုဒီချိန်ကစပြီးတော့ပေါ့နော်ကြာကျမတို့ရဲ့အောင်ပွဲနေ့တွေကိုမြန်မြန်ရောက်ချင်ပြီးတော့အိမ်ပြန်ချင်ကြပြီအခုဆိုလို့ရှိရင်ဒီခါကျရင် group chat တွေထဲမှာအချင်းချင်းပြောနေကြတာ skin care တွေလုပ်ထားကြတော့အိမ်ပြန်ကြမယ်ပြန်ကြတဲ့နေ့ကျရင်လှနေအောင်လို့ဆိုတာမျိုးပေါ့နော်ကျမတို့တွေဘလောက်တောင်မှလीအိမ်ပြန်ချင်နေကြလေဆိုတော့အရင်တည်တာလေဒီရှမ်းမြောက်ကတိုက်ပွဲဒီရှမ်းမြောက်ဆိုမြန်မာတနိုင်ငံလုံးရဲ့အစိပ်ပိုင်းတစ်ခုပေါ့နော်အဲ့နေရာမှာအခုဒင်းချမ်းဖြစ်ပွားလာတဲ့တိုက်ပွဲနေတွေမှာကျမတို့ပြည်သူတွေအရင်ကိုပဲမူတည်ရတယ်ကျမလည်းပြည်သူတွေကပြည်သူပဲဖြစ်တဲ့အတွက်ပေါ့နော်အရင်ကိုပဲစိတ်အားတက်ကြွတယ်တည်တာပါတယ်နော်ဟိုမအိပ်ဖဲနဲ့ကိုရေးနေတာခါကြလို့ရှိရင်တနေ့ကို post ဒီဘယ်နှခုတော့မှတင်မိလေတော့ကိုယ့်ကိုမသိတော့ပြန်တော့မရှိနိုင်အဲ့တော့ဒီဘက်ဟိုလက်ရှိပြန်သုံးနေတဲ့အကောင့်ကကြာတော့ Facebook account ပေါ့နော် page မဟုတ်ဘူးအရင် blue map page ကကြာသွားပြီဆိုတော့ထုံးစံတိုင်းပဲ Facebook ကအဲ့လိုပဲတခုခုဆိုလို့ရှိရင် reach တွေချတာ reach တွေတောက်လျှောက်ချတာ follower 2 million နီးပါးကို reach က 10% လောက်ပဲရှိတော့တယ်အဲ့ခါကျတော့တော်တော်အဆင်မပြေဘူးပေါ့နော်ဒီ shit နှစ်ကဒီကာလတွေမှာတော်တော်လေးရုန်းကန်လိုက်ရတယ်အဲပြီးသွားတော့လည်းမျှော်လင့်ထားတဲ့အတိုင်းမှာပဲ page ကကျသွားတယ်ကျသွားတော့ဒီအရင်ထားတယ်ပေါ့နော်ဟို follower 1 million နဲ့ Facebook account ပေါ့အဲ Facebook account မှာသုံးတယ်ဒါပေမဲ့ Facebook account ဖြစ်တဲ့အခါကျတော့ strike တစ်ခုဒီသူတို့ Facebook ဘက်ကို Facebook ဘက်ကတစ်ချက် strike တစ်ခုပေးလိုက်တာ ਨੇ တလားလို့ဘာလို့ဖြစ်သွားမှာတလားလို့ဘာလို့ဖြစ်သွားတဲ့အခါကျတော့
အဲတလာလောက် post မတင်ရတော့ဘူးဆိုရင်အဆင်မပြေဘူးလေနော်အဲဒါကြောင့်မလို့ဒီဘက် page ကိုအသေးအတန်မင်းမင်းဆက်ဆက်ဖွင့်လိုက်တာပါရှင်းရက်ကတော့ project page ရကောအဲ page ပြတ်သွားတဲ့အချိန်မှာ project ရတန်လန်းကြီးဆိုတော့လူကတော်တော်လေးစိတ်သက်ကြနေရတယ်ပါဒါကြောင့် page အသစ်ကိုမဖွင့်ပြဘူးအခုမှ page အသစ်ဖွင့်ပြတာအဲ့တော့ page အသစ်ဖွင့်ချိန်မှာဒီ page က pencil လိုကိုယ်တိုင်သုံးနေတာပါဆိုတာကိုသိနိုင်အောင်ပေါ့နော်ဒါကြောင့် live လွှင့်လိုက်တဲ့သဘောပါအနယ်လေးအတန်လေးမြင်ပြောပြတာပါအဲ့တော့ကျမဒီမြေပြင်စီရီတော့ကျမနားမလည်ပါဘူးကျမနားလည်တာကတော့ဒီကောင်လေးအခုလိုမျိုးဆုတ်ပြတ်တက်နေတဲ့အခြေအနေမျိုးပေါ့နော်တိုက်ရိုက်ခိုက်ရီ0စိတ်ဓာတ်အင်အား0နော်ရွာမီးရှို့တက်တာလို့လို့ဘာမှဆောက်သုံးမကြတဲ့စစ်တပ်ဆိုတာကဒီတိုက်ပွဲတွေမှာထင်ထင်ရှားရှားလေးမြင်လိုက်ရတာပေါ့နော်ချင်းနေရှားရှားလေးမြင်လိုက်ရတယ်ရင်ထဲကစောက်သုံးမကြမှန်းတော့သိပါတယ်ဒါပေမဲ့အဲ့လောက်လောက်ထိပေါ့နော်အဲ့လောက်လောက်ထိညံဖျင်းစုပ်ပြတ်တက်နေမဲ့တယ်ဆိုတော့မျက်ဝါးထင်ထင်မြင်ရတဲ့အတွက်ကျွန်တော်တို့တက်နိုင်တာကတော့ပျော်ပြီးတာတစ်ခုပါပဲနော်အဲ့တော့ဘာပဲဖြစ်ဖြစ်ဟိုတော်လန်အကောင့်တွေဖွင့်ကြပါတော်လန်အကောင့်လေးတွေဖွင့်ကြပါအကောင့်အစ်စ်တွေနဲ့အနေရင်များပါတယ်အကောင့်အစ်စ်တွေနဲ့သူတို့ကရှုံမဲမဲမှာပဲဒီလားရန်ကုန်မှာရှိတဲ့ဒီနောက်တန်းအကောင်ကြီးဘောမနေတဲ့ကောင်ကြီးကိုကျိုးစီးပွားအတွက်ပေါ့နော်ဟိုဘောလေးကိုပလက်ပလက်ရက်နေတဲ့ကောင်ကြီးအဲ့ကောင်ကြီးကအခုချိန်မှာသူတို့ရှေ့တန်းမှာသူတို့ခွေးတွေကပုစုပတ်ဆက်တည်နေတဲ့အခါကျတော့သူတို့မှာလုတ်เสียဆောက်လို့မရှိဘူးဒီလားသူတို့ကရှုံနေလို့လည်းမရေးချင်ဘူးအဲ့သူတို့ဘယ်စခန်းနေပါသွားပြီလို့လည်းမရေးချင်ဘူးမပြောချင်ဘူးဆိုတော့သူတို့ဆောက်ရမ်းအားနေဆောက်ရမ်းအားနေတော့ဒီဘက်ချမ်းကိုပြဿနာရှာဖို့အတွက်ကိုဒီအကောင့်အစ်စ်တွေနဲ့ရေးတဲ့ဟာတွေကိုသူတို့ဟိုဟိုလူကိုဖမ်းမှာဒီလူကိုဖမ်းမှာဒီဆောက်လုပ်ပေးရှိတာဒီကောင်လေးကအဲ့ခါကျတော့ကိုဟိုပေါ့နော်ပြတော်လန်ပြည်သူတွေအနေနဲ့အဲ့ဒီဘိုင်းလေးကိုနည်းနည်းလေးပါနက်ပေးကြပါကျမတို့ post ဒီအောက်မှာလာမက်လို့ပေါ့နော်အကောင့်အစ်စ်ကြီးနဲ့လာမက်လို့အနေရတဆုံးတရားဖြစ်သွားရင်လည်းကျမတို့စိတ်မကောင်းဖြစ်ရပါတယ်အဲ့တော့ပေါ့နော်အကောင့်ကိုကပြပမှာနေထိုင်နေသူဖြစ်ခြင်းဖြစ်အဲဒါမှမဟုတ်ကိုယ့်ရဲ့ပြပမှာနေထိုင်နေသူမဟုတ်ဘဲနဲ့ပြည်တွင်းမှာဆိုလို့ရှိရင်တော့ဟိုကိုယ့်ရဲ့ဟိုအကောင့်စစ်ကိုမသုံးဘဲနဲ့ပေါ့နော်ဒေါ်လာအကောင့်လေးတွေသုံးပေးကြပါဒေါ်လာအကောင့်လေးတွေရာလေးပြီးတော့ reaction ပေးတာတို့ comment ရေးတာတို့ share လုပ်တာတို့ group တွေမှာ share တာတို့ဒါမျိုးလေးတွေလုပ်ကြပါRCS လောက်တာပေါ့နော် RCS လောက်တာဒီလေးလောက်ပေးကြပါပြီးတော့တော်လန်ကြီးတခြင်းတွေကိုမြများဖြန့်ဝေပေးကြပါအဲ့လိုပုံစံလေးတစ်ချက်လောက်ဒီတော်လန်ကြီးမှာပေါ့နော်ဒီ psychological warfare အတွက်ပါဝင်ပေးကြဖို့မိတာရက်ခံပါတယ်ပြီးတော့အကောင့်အစ်စ်မတုံးဖို့ပေါ့နော်ဒါဆိုကျွန်တော်တို့ post အောက်မှာတခုခုရေးလိုက်လို့ဟိုခွေးတွေကသူတို့မှဆောင်ရအားရနေတယ်ခွေးတောင်စားများကငွေညစ်ချင်လို့ပဲဖြစ်စီနော်ဟိုကိုယ်ဒီဘက်ကစိတ်ပင်ပန်းအောင်ပဲဖြစ်စီပေါ့နော်ဒါမျိုးတွေလောက်လာမယ်ဆိုလို့ရှိရင်အနေရင်များပါတယ်ကျွန်တော်တို့အောင်ပွဲနေကိုရောက်တဲ့အထိပေါ့နော်ဘေးကင်းလုံခြုံစွာနဲ့တကယ်အထီးခိုင်မရှိအထီးခိုင်နေပါစွာနဲ့ပေါ့နော်အထီးခိုင်နေပါစွာနဲ့အတူတူပြန်ပြီးတွေ့ချင်ပါတယ်အဲ့တော့ကိုယ့်ရဲ့လုံခြုံရေးလေးကိုဂရုစိုက်ပေးကြဖို့လည်းမေတ္တာရက်ခံပါတယ်တော့ကွယ်အခုချိန်မှာဘာထရီထူးထူးပြောစရာရှိလဲဆိုတော့ဘာထရီထူးမှပြောစရာမရှိဘူးစိတ်ထဲမှာပျော်နေရပဲရှိတယ်ပီတိဖြစ်နေရပဲရှိတယ်ဝမ်းသာနေရပဲရှိတယ်เนาะအဲ့တော့ဒါပေမဲ့ကျွန်တော်တို့ကဒါဒီပေါ့เนาะအဆုံးသက်တိုက်ပွဲအထိမရောက်သေးဘူးဖြစ်နေမရောက်သေးဘူးဖြစ်နေတဲ့အတွက်ကျွန်တော်တို့ပိုပြီးစ조사ရအောင်မယ်ပိုပြီးရုံးခံရအောင်မယ်ဒေါ်လာရေးအတွက်ပေါ့เนาะအခုလိုမျိုးအခြေအနေတွေမှာစိတ်အားတက်ကြွနေပြင်မဲ့တယ်မလားဘာမှမလုပ်ဘဲနဲ့ထိုင်ပြုံနေလို့လည်းမရဘူးကျမတို့ရဲ့ဒီတိုက်ပွဲကိုအဆုံးသတ်မယ်ပေါ့နော်အဆုံးသတ်မယ်လက်ရှိဆရာနာရှင်စနစ်အပြည့်ပြတ်ကြဆုံးရေးအတွက်ပေါ့နော်ဒီနေပြည်တော်ထိနေပြည်တော်ကိုလမ်းများအားလုံးနေပြည်တော်သို့ရောက်နိုင်မယ်အနေထားထိဖြစ်အောင်ကျမတို့ဆက်လက်စူးစမ်းရုံးကန်ကြရအောင်မယ်အဲ့ဒီအတွက်တခါလေကြားလို့ရှင်ဟိုတချို့သွေးခွဲကြတယ်ပေါ့နော်အဲဒါက NUG ကတိုက်နေတာမဟုတ်ဘူး EAEAO တွေတိုက်နေတာကျမတို့အနေနဲ့ဘယ်သူပဲတိုက်နော်ဘယ်သူပဲတိုက်အားပေးမယ်ဝင်းရံမယ်ထောက်ခံမယ်နော်ပြီးတော့ကျမတို့တတ်နိုင်တာလုပ်ပေးကြမယ်ကျမတို့တတ်နိုင်တာဝိုင်းကူကြမယ်နော်ဒီစစ်ခွေးတွေကိုဘယ်သူပဲလုပ်ဝမ်းတာတယ်ဂျင်းတ်တယ်ပြီးသူကအဲ့ဒါကိုဂျင်းတ်တယ်သဘောကျတယ်ကြိုက်တယ်အဲ့တော့ NUG ကတိုက်မနေဘူးလို့ပြောရအောင် TNL နဲ့တိုက်နေတဲ့ MAN PDF တွေနှောင်းချိုမှာအခုသတင်းတွေထဲမှာလည်းအများအပြားတွေ့မှာပါနော်နောက်ချိုဘက်မှာတိုက်နေတဲ့ MAN PDF တွေဒါက NUG ရဲ့ COC အောက်က PDF တွေပါပြီးတော့အခုရှေ့ရက်က Concrete ဘက်မှာတိုက်တယ်နော်ကြိုင်းစိတ်ကြီးဘက်မှာတိုက်တယ်ဒါ PDF တွေပါအဲ့တော့ဒါပေမဲ့ပေါ့နော်တနိုင်ကန်လုံးဆိုရယ်တပြိုင်နက်ဆိုရယ်အချိန်ကိုရောက်ဖို့ကတော့ကျမတို့ဝိုင်းတွန်းကြရပါဦးမယ်ပြီးသူကလည်းဝိုင်းပြီးတောင်းဆိုပါဝိုင်းပြီးတော့စိတ်သက်အင်အားပေးပါတောင်းဆိုလဲဆိုတာ blame တာ blame ခိုင်းတာမဟုတ်ဘူးနော်တောင်းဆိုပေးကြဖို့ပြောတာပါဟိုဘယ်လိုခေါ်မလဲဟို
ဒီတိုက်ပွဲတွေဆိုတာကျမတို့ဗစက်ကလီပြီးတော့ပြောတော့ဒီကျမတို့ပြပါလီပြီးတော့ဟာတိုက်ပါတော့လာလို့ပါတော့လာလို့ကျမတို့မပြောချင်ပါဘူးလက်ပြလည်းမလုံပါဘူးမိဖင်မှာတိုက်ပွဲဝင်ရတယ်ဆိုတာကကျမတို့ထိုင်ပြောနေတဲ့လောက်တော့မလွယ်ဘူးဖြစ်နေတဲ့အခါကျတော့မလွယ်ပါဘူးပေါ့နော်ဒါကြောင့်သူတို့မှလည်းသူတို့အခက်အခဲတွေရှိကြပါလိမ့်မယ်သူတို့ရဲ့လိုအပ်ချက်တွေရှိကြပါလိမ့်မယ်ဒါပေမဲ့ဒါပေမဲ့တောင်နားလည်မှုရှိရှိနဲ့တွန်းအားပေးတင်တာကိုပေးပေါ့နော်တွန်းအားပေးတင်တာကိုပေးနားလည်ပေးတင်တာကိုပေးကျမတို့အမြင်ဆုံးအိမ်ပြန်ခြင်းကြရတယ်ဘာလို့လဲဆိုတော့အခုဆိုလို့ရှိရင်တော်ရရသူတွေထောင်နေရသူတွေတည်သွားတဲ့သူတွေကတော့ပြန်မလာနိုင်ကြတော့ဘူးပေါ့နော်ဒါပေမဲ့သူတို့ရဲ့တည်ဆုံမှုတွေအချင်းကြီးမဖြစ်ဖို့ကျမတို့ဒီတိုက်ပွဲဟာတကယ်ကို 100% အောင်မြင်မှဖြစ်မယ်အရင်လိုမျိုးဟိုနာဟိုကညှီဒီကညှီနဲ့ဘာညှီနိုင်ရေးဆိုတဲ့စကားဘာမှကိုကြားညင်စီလည်းမရှိတော့ဘူးနားလဲခါတယ်အဲ့ဆောက်တန်ကလည်း14မှနားမခံနိုင်ဘူးအဲ့တော့သဘောထားတင်းမာတာလားဘလို့လားပေါ်လာလားဆိုတော့သဘောထားမတင်းမာဘဲနဲ့သဘောထားပျော့ပြောင်းနေရမယ့်အခြေအနေလည်းမဟုတ်ဘူးအဲ့တော့ဒီကာလမှာတချို့တွေတွေးအီးသွားကြပြီနော်ဟိုအာနာသိန်းကစားတော့စင်ဖမ်းမယ်ကြဖမ်းမယ်တွေနဲ့တည်မလားစင်ဖမ်းမယ်ကြဖမ်းမယ်ဇလီဘားတော့သွားကြထိုးမယ်ဆိုအခုကြတော့အင်ရှင်တို့ခွေးကြည့်ပါအောင်နေဖြစ်ကုန်ကြပြီနော်အဲ့တော့အဲ့လိုအခြေအနေမျိုးကအဲ့လိုလူတွေကိုလည်းထိုင်ကြည့်မနေပါနဲ့နော်ဘယ်နေ့တော်လည်ကြီးအောင်မလဲဘာဖြစ်လဲညာဖြစ်လဲထိုင်ပြီးတွေးမနေတော့ဘူးကျမကတော့နော်ဘယ်နေ့တော်လည်ကြီးအောင်မလဲငါကဘယ်တော့အိမ်ပြန်မှာလဲဟိုလူကမလုပ်ဘူးလားဒီလူကမလုပ်ဘူးလားကျမတော့အဲ့ဒါကြီးမတွေးတော့ငါဘယ်လောက်ထိပါဝင်နိုင်မလဲငါဒီကောင်ဒီဒီလိုမျိုးပြည်သူတွေကိုမတရားသဖြင့်လုပ်ကိုင်းနေတဲ့ကိစ္စပြည်သူတွေဆိုတဲ့အထက်မှာကိုယ်လည်းပါတယ်ဖိနှိပ်ခံရတဲ့အထက်မှာလည်းကိုယ်လည်းပါတယ်အဲ့တော့ငါတို့ဒီကောင်းနေဖိနှိပ်တာကိုခေါင်းငုံပြီးခံနေမှာလားရရနေရာကလေပြီးတော့ကိုပါဝင်နိုင်တယ်လို့တဆွမ်းနိုင်တယ်လို့ပါဝင်မှာလားเนาะဒီဟာကိုပဲကျမတို့စဉ်းစားကြဖို့လိုတယ်เนาะအဲ့တော့ဒီမာလေးအခုလာဟောင်နေတဲ့ဘောမာလေးတွေကိုတခုပြောအောင်မယ်เนาะအဲ့တော့လို့ငါ page မှာလာပြီးတော့ follow လုပ်ထားကြတာဝမ်းသာတယ်ကျေးဇူးတင်တယ်ဘာလို့လဲဆိုတော့အဲ့ဒါမှငါရင်းရင်နင်တို့မြင်ရမှာအဲ့ကြမှာနင်တို့ငါကောင်းကောင်းရှုလို့ရမှာအဲ့တော့နင်တို့ကခွက်ခောက်တယ်တွေခွက်မခောက်ဘူးတွေဘာမှငါ့ကိုလာပြောနေစရာအကြောင်းမရှိဘူးเนาะနင်တို့စောက်ဆန်တဲ့တပြားမှမပါဘူးเนาะနင်တို့ကိုယ့်ဘက်ကိုထမင်းဝအောင်အာယုံဆိုင်เนาะပုံစံကြီးကြည့်ရတယ်တကောင်မှ9000ဆောက်စောက်ခွက်တွေနဲ့ဆိုတော့เนาะကိုယ့်ဘက်ကိုတော့ထမင်းနက်မှန်ဖို့အာယုံဆိုင်เนาะငါတို့အခုပြည်သူလူထုကနေပြီးတော့တော်လန်ကြီးကိုထောက်ပုံနေကြတဲ့စောက်ဆန်တွေမှာနင်တို့စောက်ဆန်တပြားသားမှမပါတယ်လို့နင်တို့စောက်ခွက်တွေကြည့်ရတာနဲ့တင်နော်ရုပ်ဆောက်ခွက်တွေကသူများကိုပေးနိုင်ပုံနေနေတတကိုယ့်ဟာကိုထမင်းနှက်မှန်အောင်မနေစူးစမ်းနေကြရတဲ့ဆောက်ခွက်တွေအဲ့တော့နင်တို့အဖားတွေစီရလေနင်တို့ဘာသာနင်တို့ဒေါင်းစာနော်အဲ့တော့ငါတို့ဒီမှာငါတို့တော်လန်ကြီးအတွက်ငါတို့ဘာသာငါတို့ပြည်သူတွေအကုန်ရုံးကန်လှူရှားနေကြတဲ့အထက်မှာနင်တို့ဆောက်ဆန်တပြားမှမပါတဲ့အတွက်နော်ခွက်ခောက်တာတွေခွက်မခောက်တာတွေနင်တို့ဆောက်ပေါက်တွေအာနေစရာအကြောင်းမရှိဘူးအဲ့တော့နင်တို့ကနော်အခုဗာလဲနင်တို့စစ်တပ်မှာဗာရှိတယ်အသက်အာမခံဆိုတာဗာလဲအောင်ပြေဆုံးငမင်းအောင်လိုက်တာအောင်ပြေဆုံးပိုင်နဲ့ဥပိုင်နော်sorry အတအမှကန်ဖာအဲ့ကုမ္ပဏီနာမည်ဘာပါလိဆောက်ချက်တီးတုံးတဲ့ကုမ္ပဏီနာမည်တွေမှတ်မထားမိဘူးနော်အဲ့တော့နင်တို့မသားတွေတည်တဲ့အခါကျလို့ရှင်အဲ့ကောင်ကမင်းအောင်လိုင်းသားဖြစ်နေတော့ပေါ်တင်နေလို့အတအမှကန်ကြီးပြန်မပေးဘူးမလားနော်အဲ့တော့အဲ့အတအမှကန်ကြီးကိုရဖို့နော်တရောင်းစားလို့တောင်းဖို့တာနင်တို့ပတ်တာနင်တို့စဉ်းစားနင်တို့လင်းနေတည်လို့ရှင်ရင်နော်မင်းအောင်လိုင်းသားစီရလီပြီးတော့လဝါလီဖြန့်ပြီးတော့အတအမှကန်ကြီးတောင်းနိုင်ဖို့စဉ်းစားနော်ငါတို့စီမှာခွက်ခောက်နေရတာတွေခွက်မခောက်နေရတာတွေတို့ဘာမှအားချောင်းနေကြဆောက်ချောင်းတစ်ခွက်မှမရှိဘူးရှင်းတယ်နော်ညီတို့စောက်ဆန်လည်းတပြားမှမပါတဲ့သူနော်ညီတို့ချွေးနေစားလည်းတပြားမှမပါဘူးမဟုတ်ဆိုးမှအများကြီးနော်အဲ့တော့ညီတို့လည်းသေမှမင်းအောင်လိုင်းသားစီရလေးပြီးတော့စောက်ခွက်ငယ်လေးနဲ့နော်စောက်ခွက်လေးစည်းစည်းလောက်နဲ့နော်သွားပြီးတော့ကျမလင်းရဲ့အသက်အမကန်ကြီးလေးပေးပါဆိုပြီးတော့နော်တော်တောင်ရေးအောင်အားမွေးထားချနော်ငါတို့ဘက်ကကိစ္စရက်ဒီနေလို့ဝင်ပြီးတော့ဆောက်အားချောင်းစရာတပြားသားဘူးမှမရှိဘူးနော်အင်းတို့ဆောက်ဆန်လည်းမပါဘူးနော်အင်းတို့မှအဲ့လိုမျိုးထောက်ပံ့နိုင်တဲ့ဆောက်ရည်ချင်းလည်းမရှိဘူးကိုယ့်အကူထမင်းမငတ်အောင်နေကြဟုတ်ပြီလားနော်လူကြည့်လို့ရှိရင်နော်ထောက်ခံတော့ဒါမြန်မာပြည်မှာဒီလောက်ခိုးဝှက်ပြီးတော့ဆောက်ရမ်းချမ်းသာနေတဲ့နော်မအီလို့စစ်ခွေးများကိုထောက်ခံနေတာပြီးတော့ရင်ညီတို့ဆောက်ပစက်ကလည်းပြီးတော့ငါတို့တော်လင်ကြီးဘက်ချမ်းမှာနော်ကိုထမင်းကိုစားပြီးတော့လောက်ကင်နေတဲ့သူတွေကိုနော်ခိုးတယ်လို့ဖွက်တယ်လို့နင်တို့စောက်ဆင်းနေနော်ငါတုတ်လို့ရှင်မကောင်းငါပြောနေတာကိုခွေးတောင်စားမှမြာနော်အဲ့တော့ပေါ်တင်မဲပြောမင်းနင်တို့စောက်ဆန်တပြားမှမပါဘူးနော်နင်တို့တော်လိုင်းကြီးကိုထောက်ပံ့နေတဲ့အချိန်မှာနင်တို့စောက်ဆန်တပြားမှမပါဘူးနော်အဲ့တော့ငါတို့စောက်ဆန်နဲ့ငါတို့ဘာလို့လို့နင်တို့စောက်ဘူးလည်းမပါဘူးနော်ငါတို့လို့သမျှအဲ့ငါတို့ရှာသမျှစောက်ဆန်မှန်သမျှဒီနင်တို့နဲ့နင်တို့လင်းနေဘူးနော်နင်တို့မဟုတ်ဆိုးမှဖြစ်အောင်လုပ်ဖို့လုပ်နေတာရှင်းပြီလားနော်နင်တို့လင်းနင်တို့လင်းတေမနော်မင်းအောင်လိုင်းသားရဲ့
ဘာကုမ္ပဏီပါလဲအောင်မြင့်မို့ဆိုလားဘာဆိုလားနော်ကုမ္ပဏီနံပါတ်ကြီးပေးလိုက်လို့ရှင်ရယ်ဒီမိုးဘွားမစင်ဘူးနော်တမိသားစုလုံးဆောင်မျိုးယုံနေတဲ့ဟာတွေကနံပါတ်ပေးလိုက်လို့ရှင်ရယ်နော်ဘာလဲခင်တီရီတမွန်လို့တစမ်းမှကြက်ကြက်တီမရှိတဲ့စောက်ခွက်တွေနဲ့ဟုတ်နော်ခင်တီရီတမွန်လို့ဘာလို့လုံနေသေးတာနော်အဲ့တော့ငါတို့စောက်ကြောင်းကိုညီတို့ဘာမှဝင်ပြီးအာနေစရာအကြောင်းမရှိဘူးနော်အရုတ်တော်လည်းကြီးမှာထောက်ပံ့နေတဲ့နော်အရုတ်တော်လည်းကြီးမှာထောက်ပံ့နေကြတဲ့ပြည်သူတွေထဲမှာနော်ရင်းတို့ငါ့ကိုဘလူးဘက်လိုက်နှောက်ရှက်နေနေနောက်ဆုံး page ပါပြတ်သွားပါစေ။ငါရဲ့ project ကတာဂတ်ကိုကျော်ပြီးအောင်မြင်လာပြီပဲနော်အဲ့တော့တစ်ခါလေကြလို့ရှင်ဘာမှမလုပ်ဖ ೇನೆ ထိုင်နေတယ်ဆိုတာထောက်ပို့ဖို့ပတ်စံရှိနေသည်လို့နော်ထောက်ပို့ဖို့အတွက်ငါတို့ season တွေလို့ season plan တွေဆွဲနေရလို့အမြဲတမ်းလာစဉ်ပြည်သူကိုတခြား project တွေကိုလည်းအလှည့်ပေးရအောင်မှာဖြစ်မှာအလှည့်ပေးစရာလူသေးတဲ့အတွက်နော်ငါတို့ရက်တန့်နေတာဖြစ်တယ်နော်ဒါတော့မှရက်တက်နေတဲ့အချိန်တစ်ချိန်လေးမှမရှိဘူးတရက်လေးမှမရှိဘူးနော်နင်တို့ရှုံနေတယ်ငါဒီဘက်ကတော်လိုင်းအလှုပ်ကိုလုပ်ရှာရှိရလုပ်နေတာပဲနော်အဲ့တော့နင်တို့ရှုံနေလို့လဲငါကိုဘက်မှာအလုပ်တွေချက်လိုက်တာမဟုတ်ဘူးနော်ငါလုံငါလုပ်နေတာအဲ့တော့နော်ဒီနေ့ဒီနေ့နို့အခုချိန်မှာနင်တို့လုပ်ရမယ့်အလုပ်ကနော်တော်လိုင်းကြီးစောက်ဆန်နေပန်ဆယ်လို့ခိုးနေပါတယ်ဆိုလို့ရှိရင်နင်တို့ကပူပြောရမှာမဟုတ်ဘူးလားဘောမာကြီးဟင်နင်တို့ကပူပြောမှာမဟုတ်ဘူးလားငါကဒါအဲ့တော်လိုင်းကြီးငွေတွေအလွဲသုံးစားလုပ်နေနင်တို့ကပိုပြီးဝမ်းတာအားရဖြစ်မှာမဟုတ်ဘူးလားနင်တို့တို့ကပိုအကျိုးရှိတာမဟုတ်ဘူးလားအဲ့တော့နင်တို့ကဟိုလိုဖြစ်တယ်ဒီလိုဖြစ်တယ်လိုက်ပြောနေကြရငါမှန်ကန်လို့ပေါ့ရှင်းနေရပဲနော်အဲ့တော့အကင်ကဘယ်မှာလဲဆိုတော့နင့်မီဆပ်ဖို့ထဲမှာရှင်းပြီလားခရော့ပါရဲ့ဟာငါရင်ကြီးကြီးနေချင်လို့လည်းမရအောင်နော်နော်အဲ့တော့နင်တို့ဘောမလေးဒီနော်ငါကဟုတ်တယ်လေနင်စဉ်းစားကြည့်လေနင်တို့ပထွေးဘောမှနေတဲ့ကောင်စားတွေကနော်အဲ့ပတ်စံတွေငါခိုးလိုက်လို့ရှင်နင်တို့တော့ပုံမကောင်းအောင်လားအဲ့တော့နင်တို့အနေနဲ့အာနေတယ်ဆိုရင်ငါမခိုးလို့လीရှင်းနေရပဲနော်အဲ့တော့နင်တို့စောက်ဆန်တဲ့တပြားမှမပါဘူးနော်နင်တို့စောက်ဆန်တဲ့တပြားမှမပါဘူးနော်အဲ့တော့ငှက်ကင်နေလာလာပြီးမေးမနေနဲ့နော် NUG ကိုသွားမေးအဲ့ဆောက်ဆံမှန်တမ냐 NUG ကြီးအကုန်လုံး FRC ကဓာတ်ရိုက်စီစဉ်ထားတာ certificate ကိုလည်းတို့ဘယ်နှခါပြောရလဲတို့စောက်တော့မှမမြင်ဘူးလားဟမ်မလီမောရတာရှင်ဖြစ်ရတာအားငါပြောနေရလေးအောင်ဘယောက်သွားလဲမသိအဲ့တော့ရှင်းတယ်နော်ခုနကအကောင်ဘယ်ရောက်သွားလဲဟမ်အဲ့တော့ဘယ်မှာလဲလို့မေးချင်လို့ရှင်နေမီဖုတ်ဖုတ်ထဲမှာဖျဲရှာရှင်းပြီလားအဲ့ထပ်ပြောစရာတော့မရှိတော့နော်ငါဖုတ်ဖုတ်တဲ့လာရှာလို့ရှင်တော့ငါလင်းနေတွေ့သွားတော့ပီပီတတကြီးကြီးမြတ်မြတ်ကြီးကိုပြောချပြလိုက်တာနော်အဲ့တော့ဘယ်မှာရှာမလဲဟမ်ဘယ်မှာရှာမလဲသိပြီလားဘယ်မှာရှာမလဲသိပြီလားဒါမှမဟုတ်ထပ်ပြောပြရအောင်မလားဟမ်တခါလေကြာလို့ရှိရင်အခုနောက်ပိုင်းလေဒီ Dragon Fly Project နဲ့ပတ်သက်ပြီးတော့ကျမတို့နော်စာရင်းတွေထုတ်ပြန်ပေးစရာတွေထုတ်ပြန်ပေးပြီးသွားပြီနော် MOD ရဲ့တရားဝင် Blue Map Page ကလေးပြီးတော့နော်သူတို့လက်ခံရရှိထားတဲ့အကြောင်းတွေသူတို့ထုတ်ပြန်တဲ့ထုတ်ပြန်ထိုက်တဲ့ဟာတွေထုတ်ပြန်ပြီးသွားပြီနော်ကျမဘက်ကလည်းဒါတွေအကုန်လုံးကိုတင်ပြပြီးသွားပြီနော်အဲ့ဒီအတွက်ထပ်ပြီးပြောစရာမရှိတော့ဘူးအဲ့တော့အဲ့ဒါကဘမာလဲလို့မင်းလို့ရှိရင်ငါကဘယ်နေရာမှာပါလို့နေတို့လိုက်ပြရမှာလားဟမ်ไก่ปยาเสียล่ะเบเนียมาบาลูกงาทุบพอบีပြောเสียล่ะเออนาวตะคาลามีรู้ရှင်ยงักเกนบะมาแลนิมิซอกพุแท้มางาไอ้ไตแม้ပြောมาเนาะเออมาจินแล้วရှင်เลติยินุซอกสันแลตะบยามามาป่าวงาပြောရှင်နေပြီเนาะยินุซอกสันแลตะบยามามาป่าวงารู้ลุกไกลละเกษายัดดีมาเลยมะหุดาลุกแค่รู้ရှင်ปี่ตูอ่ะไม่ติเบ้เลยไม่หนีอูเนาะเออငါတို့လှုပ်တင်လှုပ်ထိုက်တာမှန်ကန်ကန်လှုပ်ဆောင်တဲ့အတွက်ဒီနေ့ဒီချိန်ဒီနေ့တို့ဘလို့ပဲနှောင့်နေနေเนาะငါ project ဒီ target ကိုပြည့်မီကြော်တော်နာကြီးပဲเนาะအဲ့တော့ဒီနေ့ဒီ page အသစ်ဖွင့်နေเนาะဒီနေ့ page အသစ်က follower ကိုတွားကြည့်เนาะအဲ့လူယုံကြည်မှုဆိုတာငါနှစ်နဲ့ချီပြီးနှစ်ပေါင်းများစွာတိဆောက်လာတာเนาะအဲ့တော့နင်တို့ဘေးရလီပြီးတော့အောက်ကလိအာထိုင်ပြောနေုံနဲ့เนาะဘာဖြစ်တယ်ညာဖြစ်တယ်နင်တို့အချက်လက်မရှိထိုင်ပြောနေုံနဲ့ငါဘာမှဖြစ်သွားစရာစောက်ကြောင်းမရှိเนาะအဲ့အတွက်လူတယောက်ကို
လူတယောက်ယုံကြည်ခံရမှုဆိုတာလွယ်လွယ်နဲ့တိဆောက်လို့မရတယ်လွယ်လွယ်နဲ့လည်းဖြတ်စီလို့မရဘူးနော်အဲ့တော့နင်တို့ဗစက်ကလေအချက်လက်မရှိထိုင်ပြီးပြောကြစတဲ့န်းဆိုငါကလေဟမ်ဟဲ့နင်ကဖာတယ်မသားဆိုသူငါမေးပါလေအဲ့တော့နင်တို့ဗစက်ကအဲ့လိုပြောလို့ရာနင်တို့အဖစက်ကအဲ့လိုပြောလိုက်တာနဲ့တကယ်ဖြစ်သွားစတဲ့န်းဆိုငါလည်းနင်ကိုအဲ့လိုမျိုးဟဲ့နင်ကဖာတယ်မသားဆိုလို့မေးလို့ရှင်နင်ကဖာတယ်မသားကိုဖြတ်သွားရောလားနင်မေးရဖာတယ်မဖြတ်သွားရောလားနော်အဲ့တော့ပဲအဲ့လိုပဲအချက်လက်မရှိပြောတယ်ဆိုတာမျိုးကကြုံကြည့်မှုဆိုတာလွယ်လွယ်လေးနဲ့တိဆောက်လို့မရတယ်လို့လွယ်လွယ်လေးနဲ့လည်းဖြတ်စီလို့မရဘူးနော်အဲ့တော့အခုချိန်မှာငှက်ကင်နေပါတယ်ညာရီလာမင်းနဲ့နင်တို့ပထွေးနော်ကိုးကံဘက်မှာလှူနေတဲ့အထဲမှာတော့ကြည့်လိုက်အောင်ပစ္စည်းတွေနော်အဲ့တော့ဒီခါလေးကြောက်လို့ရှိရင်ကိုရီတော်လိုင်းကြီးမှာ၃နှစ်လောက်ထောက်ပို့လာတာမင်းအောင်လိုက်မမီဘူးလေနော်နင်တို့လက်တီကိုငါတို့မမီဘူးနော်နင်တို့ကအလှပေးသလားမမီးနဲ့နော်အဲ့တော့ငါတို့ဘာသာငါတို့ခွက်ခောက်တယ်ခွက်ခောက်တယ်မပြောနဲ့အဲ့ခွက်ခောက်လို့ရတဲ့ပတ်စံမှန်သမျှနင်တို့ကောင်းတွေကိုအတူတူအပြက်တွေလှုပ်ပီးနေတာဟုတ်ပြီလားနော်အဲ့တော့အဲ့ဘောမလေးတွေကိုမဘလို့လှုပ်ပီးထားတာဒီလားဘာလို့လဲဆိုတော့အဲ့ဒါမှကျမရေးတဲ့စာတွေကိုသူကမြင်ရမှာလीနော်သူတို့မြင်ရမှာအဲ့ကျမသူတို့လောင်းမှာအဲ့တော့သူတို့အဲ့ကျမရှို့လို့ရမှာမဟုတ်လို့ရှင်ကိုယ့်ဘက်ကလူကြီးပဲရေးနေလို့ရှင်ပြင်းစရာကောင်းတယ်အဲ့ကြောင့်မလို့သူတို့မွေးထားတာနော်ပြီးတော့တို့အဲ့လိုမျိုး comment တွေပေးလေကိုရီစီမှာ reach တွေတက်လေနော်အဲ့တော့အဲ့လိုဟာမျိုးလေးတွေကမွေးထားရတယ်တကယ်ကိုတပည့်လေးတွေကိုရဲ့နောက်လိုက်ကလေးအောက်ဆွဲလေးတည့်ရမလားတို့ကဟိုဘယ်လိုခေါ်မလဲကိုဘကသူတွေကတော့ကိုအဲ့လောက်ထိတည်ဝန်းရှင်မရှိဘူးမလို့တို့ကကိုဖဲ account တက်3တို့ကအရင်ဆုံး follow လာလို့တာနော်အဲ့ဘောမလေးရှိနေတော့ဆောက်တင်းတုတ်စရာကိစ္စတခုရအောင်လုပ်ပြလိုက်အောင်အဲ့တော့ဒီနေ့ပေါ့နော်ဒီရက်ထဲမှာအလုံးလေးစိတ်ချမ်းသာနေကြမယ်ထင်ပါတယ်နော်ကျမလည်းဒီနေ့ဒီရက်ထဲမှာအဲ့လိုမျက်နာလေးအဲ့လိုကိုနေထိုင်ရင်းကိုပြုံးနေတာနေထိုင်ရင်းကိုပြုံးချတယ်နော်ဘယ်တော့တောင်ပြုံးနေလဲဆိုတော့လေနော်အဲ့တော့ပြုံးနေဆိုတာကလည်းပြုံးချင်ရရှိလို့ပေါ့နော်ဘာလို့လဲဆိုတော့ပျော်ရတာကိုအလှင်ကိုမမိဘူးစဉ်းစားကြည့်ကွာဒီဘက်စကန်တစ်ခုတိမ့်ပြီးသွားလို့ဒီစကန်ကိုတိမ့်နေတယ်လို့ကြားလို့ဝမ်းသာအားရနဲ့ပြီးကြည့်အော်တိမ့်နေရလို့ကြားလို့အော်ရေးမလို့ရှိသေးတယ်ဟောတိမ့်ပြီးသွားပြီအော်ခဏလေးဒီအော်ဒီစကန်တိမ့်ပြီးသွားပြီရေးမလို့ရှိနေသေးတယ်နော်ရေးမလို့ရှိနေသေးတယ်ထပ်ပြီးနောက်စကန်တစ်ခုထပ်တိမ့်သွားပြန်ကဲအဲ့တော့အခုဆိုရင်ဘယ်နှရက်လဲ9ရက်မြောက်နေ့9ရက်မြောက်အတွင်းမှာကိုပဲစကန်ပေါင်းဘယ်နှခုဖြစ်သွားပြီလဲဆိုတော့စကန်ပေါင်း90ကျော်သွားပြီနော်ကိုစကန်ပေါင်း90ကျော်သွားပြီအဲ့ဒီတော့ဝမ်းသာတယ်ပီတိဖြစ်တယ်နော်အဲ့တော့ကိုရီးယားတော့ပျော်ပျော်ရွှင်ရွှင်ကိုပြုံးပြုံးရွှင်ရွှင်လှလှပပနော်ဒီရက်ထဲမှာ skin care ရအောင်လုပ်ထားတယ်အိမ်ပြန်တဲ့ခါကျအဆင်ပြေအောင်လို့လေပို့ပြီးလှလာအောင်လို့အဲ့တော့ဒီရက်ထဲမှာတော့အဲ့လိုယူကျုံမရပူလုံးကြွနေတဲ့ကောင်စားတွေပေါ့နော်အဲ့လိုမျိုးကောင်မစားတွေအရန်ကိုပဲဟောင်းနေကြဟောင်းပစီအဲ့လိုဟောင်းတာလေးတွေကအခုချိန်မှာပြောမှဆိုတော်တော်နဝင်ပီယံဖြစ်တယ်အရင်တော့ဆိုတော့လေခေါင်းရှုပ်တယ်ဆိတ်ရှုပ်တယ်သိရမလားအခုဆိုလို့ရှင်အဲ့လိုသူတို့ဟောင်းနေတာကြည့်ဩသူတို့ထိသွားရှာပြီဒါမှမဟုတ်ငါပြောတာတွေသူတို့တွေ့မှတွေ့ပါမလားလို့စိတ်ပူနေတာဩသူတို့တွေ့ရှာတယ်အဲ့တော့သူတို့ကကိုရီကိုတခွန်းလောက်ပြောရတာကိုအောက်ကသူတွေကသူတို့ပြတ်တုတ်တာပုစာပုစာကိုတတ်နေရအဲ့တော့ဒီနေ့ live ကလေးကဟိုကျွန်မစီရီးတွေလည်းမပြောချင်ဘူးဘာလို့လဲဆိုတော့စီရီးဆိုတာကိုနားလေတဲ့ကိစ္စမဟုတ်ဘူးအထူးသဖြင့်ပေါ့နော် ERO တွေတိုက်ပွဲဝင်နေတဲ့ကိစ္စတွေမှာဘာမှအာမချောင်းတာကောင်းတယ်အဲ့တော့ဒီလိုစီရီးအချိန်ဒီကာလမျိုးမှာကိုကဘာပြောရမလဲဟိုကောင်းနေဘယ်နှကောင်းဘာဖြစ်သွားတယ်ဆိုတာဘာလို့ဆိုတော့သူတို့ကတရင်အမှောင်ချထားတဲ့ရက်ွက်အဲ့ရက်ွက်ကနော်တရေမောင်ချခံထားရတာသူတို့ဘာမှမသိဘူးသူတို့ပထွေးတွေဟိုမြောက်ရီနဲ့မြမအတန်လောက်ကြည့်ပြီးတော့သိရမလားအခုမြောက်ရီနဲ့မြမအတန်မှာတော့မဆုတ်ခွာပြီးလဲရရအောင်ပါလေတာလွန်အင်အားနဲ့တာလွန်အင်အားနဲ့နော်ပြောလိုက်ရင်တာလွန်အင်အားနဲ့ဆိုတာကြီးပဲတာလွန်အင်အားနဲ့ကဖြစ်မှာပေါ့စဉ်းစားကြည့်လေဟိုနေ့ကခလာရ3နော်လက်နှက်ချတယ်ခလာရ3လက်နှက်ချတဲ့အချိန်မှာအော်ခလာရ3တရင်တစ်ခုလုံးလက်နှက်ချတာလူကြီးဘယ်လောက်လဲဆို41ယောက်တဲ့နော်လူကြီး41ယောက်တဲ့စဉ်းစားကြည့်လေလူကြီး41ယောက်ဆိုတော့တရင်လုံးကမှ41ယောက်ပဲရှိတယ်ဆိုတော့အဲ့ရှေ့တန်းအကောင်တွေကလက်နက်မချလို့နော်နင်တို့အဖအတွေရဖင်မဲကြီးတက်ချာမှာလားစဉ်းစားကြည့်လीနော်
အဲ့တော့လက်နဲ့ချရဲဆိုစမ်းတယ်လားအဲ့ဒါနဲ့အုံနောက်လေးရှိလို့နည်းနည်းစားလာတဲ့အထက်မှာထမင်းလေးနည်းနည်းပါသူဖြစ်မယ်နော်အဲ့ဒီတော့အဲ့လိုထမင်းလေးနည်းနည်းစားဖို့ရင်တော့မှာပဲကိုယ်အသက်မသေးခြင်းဘာလို့ရမလဲဆိုတာသိတယ်နော်အဲ့တော့ဟိုမှာလိုင်းငန်းမှာပိတ်မိနေတဲ့ကောင်စားရီကနားမလေဘာမသိမသိတဲ့ခါကျတော့ဘာဖြစ်တယ်ညာဖြစ်တယ်ပေါ့နော်မေလက်နဲ့ချရအောင်လား เนรุอิชิเรนตัวนี้จีบาล่ะตะยินตะยินลงมามา40ตะหยอกกูบักกะตาลอนเอียนอันเนี่ยตาลอนเอียนอันเนี่ยเนรุ40ตะหยอกถั่วต่อตามาไปดิရှင်းနေတယ်ကိစ္စပဲဘာตาลอนเอียนอันเนี่ยစက်တိုက်တာပဲเนรุ40ตะหยอกဆိုငါတို့40ตะหยอกလာတိုက်ပြရမှာလားစောက်ပေါ်ရည်သူတို့ရှုံးပြီဆိုရင်ပဲตาลอนเอียนอันနေตาลอนเอียนอันနေလုံနေတာလုံเอียนอันတခုခုဆိုသူတို့ရှုံးပြီဆိုလို့ရှင်အဆက်ပြေပေါ့กว่าအဆက်ပြေเนาะ ตาลอนเอียนอันเนี่ยตะตะตะติ้งไปลูกเอ่อบลูไม่เปลี่ยนไปนอกเปลี่ยนสุบไปไล่ได้อ้อมมินซัวสุบขวาเลยบ้านเนี่ยสุบขวาบาดิสมมุติอ้อมมินซัวสุบขวาได้ใช่มั้ยล่ะเนาะอะแล้วนี่บลาวตองมาเตียจาโบก้องเนี่ยอภเฝอซีเลยสรแล้วตะตะลงสอบเพียงยาเกะตะเนี่ยเนาะตะตะลงเมลีคันเซ็ดสรตรุตรุตรุมาคันเซ็ดสรเฮาไม่เบียวจาบูเมลีคันเซ็ดโลเบียวเองบาผิดเนี่ยผิดเลยเนาะอะแล้วอะกุเลยจาแล้วอะกุเลยจาคันเซ็ดจองตินไปมาทาแล้วอะ
cancer ku belu pin ya me pha nya ma sou tan cancer pha nya ma khan nan sou sit phyan ni ya le hm nyin lo ri ya အဲ့တော့လေငါတို့လုပ်ပြီးနိုင်တာတခုကငါတို့စည်ရေးចောင်းနေလည်းမပြောဘူးဘာလို့လဲဆိုတော့ငါတို့နားမလည်ဘူးငါတို့ကမိန်းမတွေလည်းဖြစ်တယ်နောက်တခုကစည်ရေးစရာကိုနားလည်တဲ့လူတွေလည်းမဟုတ်ဘူးเนาะပြီးတော့နောက်တခုကနားမလည်ဘဲနဲ့လည်းနားလည်ခြင်းအောင်ဆောင်ပြီးတော့စစ်အကြောင်းတွေထိုင်ပြောတဲ့ဆောက်ပေါ်မှာအိုင်ဝင်လည်းမဟုတ်ဘူးเนาะအဲ့တော့ငါကတော့မပြောဘူးစည်ရေးစရာမပြောဘူးအဲ့တော့ငါပြောနိုင်တာတခုပဲရှိတယ်အင်းတို့တည်တာငါပြောပေးရမယ်เนาะအဲ့ဒါသမိုင်းမိတာဝင်မယ်အဲ့တော့အင်းတို့လောင်ရမယ်เนาะအဲ့တော့အင်းတို့ပုစုပစထိုင်လောင်နေလိုက်เนาะအဲ့တော့မလောင်လောင်ငါတို့ကရှို့မှာပဲနော်အဲ့တော့နင်တို့ခန္ဓာရည်ရှိရယ်ဆိုလို့ရှင်ရင်နော်ခန္ဓာရည်ရှိရယ်ဆိုမြတ်မြတ် follow လုပ်ထားကြနော်အဲ့တော့နင်တို့ဘောမတွေအဲ့လိုလာကြည့်နေလीငါရေးရတာအတက်လीနော်ဝမ်းတာလीပီတိဖြစ်လीနင်တို့ငါ့ကိုအဲ့လိုဝင်ဆဲလीစိတ်ချနဲ့လीသဘောကျလीပျော်လीအဲ့ဒါမှငါရေးရတာ motivation တွေရလीနော်အဲ့ဒါမှနင်တို့ဖတ်နေမှသိတာလीမဟုတ်လို့ရှင်ကိုယ့်ဘက်ကသူတွေကြီးပဲပျော်နေရတယ်နင်တို့မဖတ်ရဘဲငါရေးရချူမနှက်ဘူးလीနော်စာရေးတယ်ဆိုတာလည်းစဉ်းစားပြီးရေးရတာလीနင်တို့ဖတ်ချင်လာအောင်ရေးရတာနော်အဲ့တော့နင်တို့ကောင်းနေနင်တို့လင်းနေနင်တို့မုတ်ဆိုးမှဖြစ်တာတွေငါအေးအေးဆေးဆေးတစိမ့်စိမ့်နဲ့ရှင်ထဲမှာခံစားပြီးတော့ရေးရတာနော်ရှင်ထဲမှာဝင်ရောက်ခံစားပြီးရေးပြီးနေရတာလောလောလေးနေရေးထားတာမဟုတ်ဘူးအဲ့တော့နင်တို့တွေလောင်ရမယ်နော်အဲ့တော့အဲ့လိုလာပြီး follow လုပ်ထားကြနော်အဲ့တော့နင်တို့အဲ့လိုလာပြီး follow လုပ်ပြီးမခံချိမခံတာတွေစိတ်လीငါသဘောကျလीခြေနဲ့လीပီတိဖြစ်လीအဲ့တော့တခုတော့သိချင်တာရှိသေးတယ်ဒီလားအဲ့တော့ဘောမတွေကဥမာဒီပေါ့နော်တော်လန်ကြီးကတော်လန်ကြီးတက်တွေအကုန်လုံးမြို့ပေါ်ရောက်လာလို့ထားပါတော့ကျွန်တော်တို့ဒီတိုက်ပွဲဝင်ကြတဲ့အချိန်ဒီတခုပေါ့နော်တနိုင်ငံလုံးအတိုင်းအတာနဲ့အချိန်ဒီတခုရောက်လာတဲ့အခါမှာဘောမတွေကဘယ်ကိုထွက်ပြေးမှလဲဘယ်ကိုထွက်ပြေးမှလဲဆိုတာကိုရီနိုင်သွားတဲ့အချိန်ရောက်သွားလို့ရှိရင်လေကိုယ်နိုင်ငံတော့ချင်းရောက်သွားလို့ရှင်သူတို့အမေရိကန်အောင်ခေါ်มาလာသူတို့ကဘယ်နိုင်ငံမှာသွားပြီးခိုးလုံးကြမှာလဲအဲ့ဒါတော့နည်းနည်းစိတ်ဝင်စားတယ် US ကလည်းဘုံမာတွေလက်မခံဘူးဒီလားဒီမှာလက်မခံထားအောင်ဒီမှာဘုံမာတွေအောင်ခိုးมาနေရတာ US မှာရှိရဲ့ဘုံမာတွေတော့မခိုးมาနေရတာတုံတုံမလို့မရအောင်နော်တုံတုံမမရဲချောက်ပေါ်တင်မမရဲနော်ဒီကဘုံမာတွေခိုးมาနေရတာနော်အဲ့တော့US မှာလည်းခိုးလုံခွင့်မရအောင်ခိုးလုံခွင့်အပြီးဆုံးက US ပဲတည်တယ်မလားအဲ့တော့တခြားဘယ်နိုင်ငံတွေမှာနေတော့တော့ခိုးလုံမှုစဉ်းစားထားကြတယ်အဲ့တော့နင်တို့ရှုံးသွားတဲ့အခါကျလို့ရှိရင်နင်တို့ကဘယ်မှာနေမှာလဲမြန်မာပြည်ထဲနေလို့ကငါတို့ကကြိတ်မှာနော်နော်မြန်မာပြည်ထဲနေလို့ကငါတို့ကကြိတ်မှာငါ့ကိုပြန်လာခိုင်းစရာမလိုဘူးငါပြန်မလာဘဲနဲ့ဒီမှာနေပြီးတော့တယ်နင်တို့ကကြိတ်လို့ရတယ်စိတ်မပူနဲ့နော်ငါ့ကိုပြန်လာပါလားဒီမှာပြန်လာပါလေအဲ့ငါစောက်ချောင်းနင်းစောက်ချောင်းမဟုတ်ဘူးနင်တို့စောက်ချောင်းမဟုတ်ဘူးနော်အဲ့ဒါကိုစောက်ကြောင်းလေးတာကြီးတို့ရဲ့နော်အားငါပြန်လာလားမလာလားအဲ့ဒါငါစောက်ကြောင်းနော်အဲ့တော့မေးချင်တာကနင်တို့ကဘာဆက်လုပ်ကြမှာလဲနင်တို့ဘောမာတွေကဘာဆက်လုပ်ကြမှာလဲငါတို့နိုင်သွားတဲ့နေကြလို့ရှိရင်နင်တို့ကမြန်မာပြည်ထဲမှာဆက်နေမှာလားမြန်မာပြည်ထဲမှာဆက်နေကြိတ်မှာနော်အဲ့တော့နင်တို့ဘာဆက်လုပ်ကြမှာလဲဘယ်နိုင်ငံမှာခိုးလုံးမှာလဲဘယ်နိုင်ငံကိုသွားဖို့စဉ်းစားထားကြလဲဟမ်အဲ့တော့
ရင်တို့တခြားပြည်နိုင်ငံတွေကိုလက်ခံမယ်လို့ထင်လဲကျွန်တော်ကတော့ဘောမပါဆိုပြီးတော့ခလုံးဝင်လေးပါလီတောင်းကြည့်ပါကျွန်တော်ကမင်းအောင်လိုင်စစ်တပ်ကိုထောက်ခံတဲ့ဘောမပါအခုဒီမိုကရေစီဗတ်သားတွေကကျွန်တော်တို့ကိုရံပြုတ်လို့ကျွန်တော်တို့လာပြီးခိုးဆုံးတာပါဆိုဘယ်နိုင်ငံလက်ခံမယ်လို့ရင်တို့ထင်လဲဟမ်မဲဆိုအကောင့်လေးဖွင့်ပြီးလာနေတယ်ဖြစ်မဖြစ်ရသည်ငါ page ကြရင် page အစ်စ်ဖွင့်လာအမြဲတမ်းငါရဲ့အကျင့်ပဲလीဟမ် page အစ်စ်ဖွင့်လေလူတွေကလူတွေကပြည်သူတွေကငါပေးဆိုလို့ရှင်လာပြီး follow လုပ်ကြတာပဲငါတော့မကြင်ညာသေးပဲနဲ့ like ကတက်နေပြီဟမ်အဲ့တော့ငါပဲလောင်နေအောင်မင်းတို့ဘာလောင်စရာရှိလို့လဲဒီချိန်ကာလမှာဒူးနှံ့ပြီးတော့နော်ရင်တို့ဒီသတင်းမီဒီယာတွေမှာတက်လာတယ်ရင်တို့ရဲ့ polo ပလက်ပုံတွေငါတို့ထိုင်ပြီးရတာခံပြီးကြည်နေရုံပဲအခုလိုမျိုး fake လေးတောက်ပြီးတော့ဗောနော်တောက်ပြလိုက်အောင်မင်းဟမ်အဲ့လိုလေးလीဒူးလေးနှံ့ပြီးတော့အဲ့လိုလေးထိုင်ကြည်နေရုံပဲလीဟမ်ဘောမာတွေအားလုံးကိုကိုကျွန်းလို့မယ်ကိုကိုကျွန်းပို့မယ်ဆိုလို့ရှင်တော့ဒီတော်လင်ကြီးမှာဒီလိုမျိုးပေါ့နော်ဝိုင်းဝန်းလှုပ်ရှားပေးခဲ့တာတွေအတွက်တက်နိုင်တလောက်ပေါ့နော်တက်နိုင်တလောက်အုတ်တစ်ချက်သေးတဲ့ဖွင့်အုတ်တစ်ချက်ဆိုတဲ့မှာအခါမှာလဲစစ်ခွေးတွေကိုထုစစ်ခွေးတွေရဲ့ခေါင်းကိုထုမယ်အုတ်တလုံးလောက်ဖြစ်ဖို့နော်သဲတဲ့ဖွင့်ဆိုတဲ့နေရာမှာလဲဒင်းတို့မြောက်ဒင်းတို့စောက်လုံးနဲ့ဝင်းနဲ့သဲတဲ့ဖွင့်ဖြစ်ဖို့နော်အဲ့လိုမျိုးစူးစမ်းဆွဆွမ်းတမန်စူးစမ်းလာရတဲ့အကျိုးဆက်အနေနဲ့တခြားဘာယာထူးဘာမှမတောင်းဆိုခြင်းဘူးဒါပေမဲ့ဘောမာတွေကိုကိုကျွန်းကိုပို့မယ်ဆိုလို့နော်အဲ့ကိုကိုကျွန်းကိုအုပ်ချုပ်ချင်တယ်ဘာလို့အုပ်ချုပ်ချင်တာလဲသိလားမိုးလင်းလာကလေးကမမပန်ရဲ့မိန်ကုံးလေးနဲ့နှုတ်ထားရမယ်နော်ငါ status တွေကိုနေတိုင်းပြန်ဖတ်ခိုင်းမင်းတို့ညတို့ဘောမာတွေကိုနေတိုင်းပြန်ဖတ်ခိုင်းမင်းတို့အသားညတို့ရိုက်လဲမရိုက်ဘူးနှက်လဲမနှက်ဘူးနော်နှိပ်လဲမနှိပ်ဆက်ဘူးနော်ဘုန်းလင်းလာတာနဲ့ကျုပ်ကမိန်ကုံးပြောမယ်အဲဘောမာတွေကိုထိုင်ပြီးတော့ညတို့ဆောင်ညတို့ဘောမာခဲ့တဲ့အဖွဲအစီကဘလို့အောက်တန်းစားတွေနော်ဘလို့ကောင်းစားတွေဘလို့ရှုပ်ကန်းတဲ့ဟာတွေနော်အဲ့လိုဟာတွေဆိုတာကိုညတို့နားယူဝလာငါနေတိုင်းထိုင်ပြီးသင်ပြီးဦးမှာနော်အေးဘောမာနံပါတ်ဘလောက်လာခဲ့စမ်းချစ်တလုံးလာနှိပ်အေးညတို့ငါအဲ့လိုလုပ်ချက်လာနော်နော်ငါ့ကိုလောင်နေရရင်မလောင်နေရရင်မပြောနဲ့ငါကလောင်နေတာမဟုတ်ဘူးเนาะလောင်နေတာကနင်တို့เนาะလောင်နေတာကနင်တို့မှာမြောက်ပိုင်းနေတဲ့တည်လဲနေတာเนาะရှမ်းပြည်မြောက်ပိုင်းကတည်နေတဲ့နင်တို့ရင်ဘက်တွေအောင့်နေလို့เนาะဖင်ကောင်းတွေအောင့်နေလို့ဖြစ်ကုန်ကြတာเนาะเนาะရှင်ဘက်တွေအောင့်နေရင်ဘက်တွေအောင့်နေတနိုင်ကလုံးပတ်ပြီးရင်ဘက်တွေအောင့်မှုပြင်တာเนาะနိုင်ကလုံးပတ်ပြီးရင်ဘက်တွေအောင့်အောင်မယ်เนาะရှင်နေ꿰မယ်ဖင်နေပြဲမယ်နော်စောင့်ကြည့်နေနော်အဲ့တော့ငါတို့လှဲ့လာပြီမပြီးသေးဘူးငါတို့လှဲ့ကြံသေးတယ်လို့ဘာလို့ဆိုတာဇော်မဲလုံးပြောတဲ့စကားမဟုတ်ဘူးနော်ဇော်မဲလုံးစကားပြောဟဲ့သဘောဝမ်းတာလိုက်တာဟိုမှာကြည့်ဗာလဲအဲ့ဘသူပုံအဲအနှောရထားပုံညက်တကောင်လာပြီဟဲ့ဝမ်းတာတယ်နော်အနှောရထားပုံညက်တကောင်လာပြီဒါဘောမမျိုးညက်အဲဒါ profile picture ကြည့်လိုက်တာနဲ့အမျိုးအစားခွဲလို့ရတယ်နော်ဒါကဘောမမျိုးညက်အဲအမျိုးဘာသာတာတနာပစိုးဘာကြပစိုးခါကြပလာတာနော်ညတို့ဒါပဲတက်တက်ကောင်းလေဟမ်အခုညတို့ပထွေးကြီးလေညတို့ပထွေးမေးအောင်လာကြီးလေအခုလည်းကြာကြအာနာသိမ့်ပြီးနောက်ပိုင်းလည်းကြာလည်းကြာရောဟမ်အမျိုးဘာသာတာတနာအော်ရဲသေးလားညတို့အမျိုးဘာသာတာတနာအော်နေတဲ့ကောင်းလေခွေးဖြစ်ကုန်ကြလားညတို့ခေါ်မသုံးတော့ဘူးလားဟမ် ICJ မှာရိုးရင်းကြအရေးကိစ္စတွေရှိနေတော့ညတို့မျိုးညက်ကတ်ကိုညတို့ပထွေးထုတ်သုံးရဲလားဟမ်အဲ့တော့လမ်းပေးရောက်သွားတဲ့ကောင်းစားတွေပြလစ်ခံလိုက်ရတဲ့ကောင်းစားတွေအာနာသိန်းတို့ကောင်းစားတော့မယ်သူအထင်ကြီးကိုကိုရောက်ခဲ့ချပြီးတော့เนาะချောင်ထိုးခံလိုက်ရတဲ့မျိုးညစ်တွေစောက်ပေါ်တွေနော်အဲ့တော့ရှင်ဘက်တွေပတ်အောင်မှုပြင်ထားကြเนาะငါနောက်တစ် page ဖွင့်တယ်ဆိုတာလေနောက်တစ် page ကတွေလွတ်လွတ်လပ်လပ်ရှုပ်လို့ရအောင်လို့ဖွင့်တာเนาะအဲ့တော့ဒီကာလမှာဘာမှမလုပ်ဘဲနဲ့ EC ထိုင်နေလဲကျုပ်တို့ကတမိုင်းနေကောင်းပြီသားနော်နင်တို့လို့ကျွန်တော်ဘောမပါဆိုဘယ်နေရာမှာခိုးလုံခွင့်မရတဲ့ကောင်စားတွေမဟုတ်ဘူးနော်ငါတို့ live လွှင့်ပြီးတော့ဘာဖြစ်တယ်ညာဖြစ်တယ်လို့နော်ခွက်ခေါက်တယ်လို့တောင်းစားတယ်လို့လာပြောတယ်နင်တို့စောက်ဆန်တပြားမှာပါဘူးရုပ်ကြည့်တော့ထမင်းနတ်မန်နဲ့ဟာစားတွေမဟုတ်နော်ရုပ်ကြည့်တော့မှဘာလဲ10မျိုး10ပေါင်းစိုက်ပြီးတော့နော်10မျိုး10ပေါင်းစိုက်ပြီးတော့ဟိုကဝက်စာတာတာစကွဲကိုထုတ်ပြီးတဲ့ဟာကိုနော်အဲ့ဒါကိုဟိုဘယ်လိုခေါ်မလဲတန်းစီပြီးယူစားနေရတဲ့ကောင်စားတွေစောက်ဆင်းရငါတို့ဘာသာတော်လင်းကြီးကိုထောက်ပံ့နေတဲ့ဘတ်ချမှာနေလို့စောက်ဆန်တပြားသားမှမပါအောင်အဲ့တော့အဲ့ဒါကိုနေတို့ကခွက်ခေါက်တွေခွက်မခေါက်ဘူးတွေလာပြောမနေနေလို့စောက်ကြောင်းလည်းမပါအောင်နော်ငါတို့ခွက်ခေါက်ခေါက်မခေါက်ခေါက်အဲ့ခွက်ခေါက်တဲ့ပတ်စံမှန်တမ်းများကနေတို့ဖင်ကိုဘင်းမဲ့နော်နေတို့ဖင်ကိုအစိမ့်လိုက်ဘင်းမဲ့နေရတယ်ပဲသွားမှာ
เนาะไอ้จอกูกูซวยกองซ่าอ่ะดิงาตะเมนตะตะมาบล็อกไปถ่าล่ะดิล่ะเนาะปุ๊สุปัสสะแซ่ขันเอาลงมาบล็อกไปถ่าล่ะเนาะอะแล้วอ่ะตลอดลองตลอดที่ชะลองใหญ่นี่ล่ะยินปัดติอ่องนี่อุสุเลยอ่ะล่ะยินปัดติอ่องนี่อุสุเลยอ่ะล่ะก็มันนี่ปัดไปอูตันนี่အဲ့တော့ဆိုတော့ကဆိုတော့ကအဲ့တော့ဘောမတွေကိုတခုတော့ပြောချင်တယ်တနိုင်ငံလုံးပတ်ပြီးတော့ရင်ဘတ်တွေအောက်မှုပြန်ထားကြပြီးတော့ရင်စင်ပါတော့လို့เนาะဖယ်လိုက်ပါတော့လို့เนาะဒါမျိုးလေးတွေဒါမျိုးလေးတွေဒါမျိုးလေးတွေစာကြိုးစီထားကြစင်လိုက်ပါတော့ဖယ်လိုက်ပါတော့เนาะကြိုးပြန်ထားကြပါเนาะစာလေးတွေကြိုးစီထားကြမမပန်လေဒီနေ့ရစပြီးတော့နင်တို့ဘယ်ရွေးဘယ်ပုံဘယ်ချိန်ဘယ်ခါเนาะအချိန်ခါမရွေးတရင်တို့ထမင်းအောင်ရှို့လို့ရအောင်လို့အခုတည်းကကြိုပြီးကလောင်တွေးထားပြီနော်အဲ့တော့တွေ့မယ်နော်ဆက်ပြီးတော့အခုဆိုလို့ရှိရင်သတင်းကောင်းတစ်ခုပြောအောင်မယ်ဘုံမာတွေအတွက်သတင်းကောင်းပေါ့နော်ရှမ်းမြောက်မှာညီနောင်၃ဘော်ကလီပြီးတော့တင်းသွားတဲ့စကန်းက9ရက်အတွင်းမှာစကန်းပေါင်း100ကျော်သွားပါပြီနော်အဲ့တော့တင်ကားက9စီးဖြစ်သွားပါပြီနော်အဲ့တော့ကျွန်တော်သွားပြီးအလှပေးလိုက်တာတင်ကား9စီးနဲ့ပစ္စည်းပေါင်းများစွာငါလည်းမရှိတော့မနိုင်တော့နော်စကန်းတိုင်းကလိုက်ပြီးပေးနေရလို့နော်ရင်းတို့လိုက်ပြီးအလှပေးနေရတယ်စဉ်းစားကြည့်နေဒီသတင်းကျုပ်ကလာသတင်းကျုပ်ဝါကျုပ်အချိန်ခါတမရမှာဒီလောက်အလှပေးတာကွယ်နော်ဒီလောက်အလှကြီးပေးနေတာနော်ခါကြိုင်ကိုရီတောင်အားငယ်တယ်အဲ့လောက်မထောက်ပံ့နိုင်ဘူးနော်အဲ့လောက်မထောက်ပံ့နိုင်ဘူးငါမှပြိုးစားလိုက်ရတာရင်းတို့လောက်မထောက်ပံ့နိုင်အဲ့တော့ PDF တွေကိုတကယ်ကိုပဲထောက်ပို့နေတာဘယ်သူတွေလဲနော်အခုမြောက်ပိုင်းညီနောင်သုံးဘွဲ့ကိုပို့စုပတ်ဆက်ထောက်ပို့နေတာလေရင်းတို့ပဲရင်းတို့ပထွေးကြီးမေးအောင်လိုက်မယ်နော်အဲ့တော့ဒီဘက်ကရန်သူလက်နဲ့ကိုယ်လက်နဲ့လှုပ်ပြီးတော့နင်တို့အဲ့ပစ္စည်းနဲ့ပြန်ပြီးဖင်ကျိတ်လိုက်မယ်နော်ငါတို့ကငါတို့လှုပ်ပေးနိုင်တာတခုပဲနော်နင်တို့ထိုင်ပြီးခွေနေရုံပဲနင်တို့လောင်နေအောင်ထိုင်ကြည့်နေရုံပဲဖြော်ဖြော်ကြီးထိုင်ကြည့်နေရုံပဲမအီသေးဘူးလားဆိုတော့ဗဒနာရှိသွားပြီမလီ7နာရီခွဲပဲရှိသေးတယ်7နာရီခွဲဆိုတော့ကို့အတွက်အစောကြီးရှိသေးတယ်နော်အတော့ဘာပဲဖြစ်ဖြစ်ပါကျမတို့အတူလေးပဲပြန်ချုပ်လိုက်ပါမယ်အမှန်တကယ်တော့လေဒီနေ့ကလေ live လုပ်နေဆိုတာတခြားဘာမှလည်းမဟုတ်ဘူးကြာဒီ page ကိုအဲကျမကိုယ်တိုင်တုံးနေပါတယ်ဆိုတာသိအောင်ကိုယ်ရောင်ပြတာပါတော့ကြာဟိုဒီခွေးမသားလေးတွေဟိုမှာဝင်ဟောင်းနေတဲ့ခွေးမသားလေးကြီးချောက်သူတို့ထိုင်ပြောနေနေနည်းနည်းကြာသွားတာအမှန်တကယ်တော့5မိနစ်လောက်ပဲလွှဲမယ်ဆိုပြီးတော့လေ5မိနစ်လောက်ပဲလွှဲမယ်လို့စဉ်းစားထားရဲ့ live ပါအခုဟိုမှာဘောမလေးတွေဝင်ဟောင်းတာနဲ့သူတို့ချေချွတ်ဆုံးမှနေရတာနည်းနည်းကြာသွားတာနော်အဲ့တော့ကိုချင်ဆာပြီးတော့ဘောမလေးကြီးအနေနဲ့ပေါ့နော်ငါတို့လှည့်လာပြီဆိုတာကအခုကနင်တို့ကပေါ်လာမှာပါလေဆိုငါတို့လှည့်ရောက်ပြီငါတို့ကငါတို့လှည့်ရောက်ပြီအော်မယ်နင်တို့ကကြတော့ငါတို့လှည့်ရောက်ပြီနင်တို့လည်းငါတို့လှည့်ရောက်ပြီနင်တို့ခမ်းမဲ့အလှည့်ကိုရောက်ပြီနော်နင်တို့ခမ်းမဲ့အလှည့်ကိုရောက်ပြီအဲ့တော့ရှာရီအသက်မှာတက်ဖို့ပြင်ထားကြနော်ပြီးတော့ရင်ဘတ်တွေအောက်မှုပြင်ထားကြတနိုင်ငံလုံးလှည့်ပတ်ပြီးရင်ဘတ်အောက်မယ်ဒီနေ့ဒီချင်ဆာပြီးတော့ကြိုတင်ပြီးအာယူထားကြတနိုင်ငံလုံးလှက်ပတ်ပြီးရင်ဘတ်အောင်မယ်ပြီးတော့အဖားတွေကိုထိုင်ဆဲကြမယ်အတူတူထိုင်ဆဲမယ်နော်နင်တို့ကလည်းဆဲငါတို့ကလည်းဆဲလူဆဲရမယ်နော်နော်ဝိုင်းပြီးလူဆဲကြမယ်အဲ့တော့ဒါမဲ့မအီလို့နဲ့တော့တိတ်မခေါ်နဲ့အဲ့ဒါငါတို့မူပိုင်းနော်အဲ့တော့နင်တို့ဘာသာနင်တို့တခြားနာမည်ပြောင်းချကြနော်တခြားနာမည်နင်တို့ဘာသာနင်တို့ note idea လေးနဲ့နင်တို့ထုတ်ပြီးတော့ပေါ့နော်မင်းအောင်လိုင်းကိုဆဲခြင်းလေးငါတို့ခေါ်တယ်လို့မျိုးငါတို့ရဲ့ပင်နိုင်အခေါ်ဖို့ဖြစ်တယ်မအီလို့မင်းအောင်လိုင်းမအီလို့ကိုနင်တို့အလွယ်တကူယူမသုံးနဲ့နော်အဲ့တော့ငါတို့ ਨੇ လွတ်လွတ်မဆဲနဲ့နော်အဲ့ဆဲခြင်းတို့ပါတာနဲ့တို့ကြိတ်ကြိတ်ပြီးဆဲနော်အတွင်းထဲမှာခိုးခိုးပြီးဆဲကြနော်အဲ့တော့ဒီနေ့ကတော့အဲလမ်းကြုံလေးပေါ့နော်ဘောမလေးကိုအစားလုံးကတော့ဒါကျမပါကျမကိုယ်တိုင်ပါကျမအစ်စ်ပါနော်ဒါလေးလာပြောချင်တာဒါပေမဲ့အခုလည်းကြားရကြတယ်နင်တို့ ਨੇ တက်တက်တူတာနဲ့နင်တို့ကိုတနိုင်ငံလုံးကိုရင်ဘတ်အောင်ဖို့ပြင်ထားကြရပါလေအကုန်ပြောလာရအောင်ပြီးတော့ငှက်ကင်ရပဲမှာလဲနင့်မေပုပ်ပုပ်ထဲမှာအဲအဲ့ဒါတွေပါဖြစ်ကုန်နော်ကမကြည့်မိတယ်ငါလည်းဘင်းနေတော့မှပဲအရှိတထွက်လာတယ်မလီစောက်ချဘူးကိုတော်လန်နေရတာနဲ့လူငယ်ဘဝတွေမှာဒီလိုမျိုးတွေဖြစ်ကုန်ပြီနော်စောက်ချဘူးကိုတော်လန်နေရတာနဲ့နော်အခုဒီမှာလေးဖုန်းသုံးပြီဆိုတော့လူခေါင်းကြီးငုံပြီးသုံးတော့ကျမရဲ့လေဘင်းနေအရှိတထွက်ကုန်ပြီဟူ live လွှင့်ရင်းနဲ့ဒီအရေးကြီးမြင်ရင်ဒါလန့်နေတာအကောင့်ပြတ်တာလားတဲ့ဟုတ်တယ် blue map page
အကောင့်ကမပြတ်ဘူးအကောင့်ကရှိတယ်ဒါပေမဲ့အကောင့်ကတိတ်တုံးလို့မကောင်းတော့ဘူးလှုပ်တော့လှုပ်တော့ဖြစ်နေပြီအဲ့ခါကျတော့ရုပ်တရက်ကြီးများအကောင့်က page ကလည်းပြတ်ထားတယ် blue map page ကလည်းပြတ်ထားတယ်အကောင့်ကများ plus ဆိုပြုတ်ကျသွားလို့ရှိရင်ကျမကဒီကောင်တွေကိုရှုတ်ရတော့မှာမဟုတ်ဘူးဒါကြောင့်ဒီဘက်ကအခု page အစ်စ်ကိုဖွင့်ထားပြီးတော့ဒီတကောင်မရှိတော့ရင်ဒီတ page ဒီတ page မရှိတော့ရင်ဒီတကောင်ဒီတကောင်မရှိတဲ့နောက်တကောင်ထပ်လာမယ်ဒါလေးကိုလာပြောချင်တာငါကတော့ရရနေရတယ်နင်တို့ရှုတ်မှာနော်လောင်လောင်ရှို့မှာစောင်းကြမ်းမြိုင်တီစောတိုက်မှာဖားရမ်းမီရှို့မှာနော်အဲ့ဒီတော့အဲ့ဒါလေးကိုပြောချင်တာနော်အဲ့တော့နေလို့ငါ့ကိုအဲဘယ်လိုခေါ်မလဲအကောင့်ပြတ်သွားပြီ page ပြတ်သွားပြီဆိုလဲပြီးတော့မပြောနဲ့နော်ဘာငါ့ဘာသာအ page အစ်စ်ဖွင့်လေနော်အချိန်မီပုံမှန်တိုင်းပြန်ဖြစ်တယ်အဲ့တော့စိတ်မပူနဲ့အဲ့တော့နေလို့ဘာသာနေလို့ဘလိုပဲဖြစ်နေနေဘဝပဲဖြစ်နေနေငါကတော့ရှို့ပါပဲနော်အဲ့တော့ဟေးอีบาอีบาง่าไลฟ์ตื่นมีมาเนาะล่ะไลฟ์ปิดแต่คาจําเนี่ยโหลลาเซ้งอูมั้ยแม่งเกรอลีอะคูเฉยมาไส้กูซู้มะนี่เอลอลาเซ้งลีเปียวลีเว้ยเนาะเอลอลาเซ้งลีง่าจีนแนปีทีกวนซีทีเนาะจีนแนปีอะห่ามาอ๋องายีดากะโหเนนูถี่ทวาชาดาเว้ยเนาะเนนูถี่ทวาชาดาเว้ยเนนูหลองทวาชาบีง่าอะห่ามาวันตาบ่รู้ชินอเซ้มะคันอะไรบาดูรุโลนี่มันหนองบ่ติถูกป่ะเนาะเนนูบ่มาลีง่าเอลอเซ้งเปง่าเซ้งชั้นตาပြောတယ်ဟဲ့ဒီအရေးကြီးကြောင်းမပြောကြပါနဲ့တော့တခွမဲ့ပြောမိတာမပြီးတော့အဲ సైకో လေးဝင်ပြီလေနော်အမတညာတော့အိတ်လေပင်ကအရစ်ပဲထိုင်ကြည့်နေပြီးတော့ဩအရစ်နည်းတယ်အရစ်မဟုတ်ပါလားအခုမှတတိထားမိတယ်အခုမှ live တွင်နေနေမှာတတိထားမိတယ်ဟဲ့မသိပါဘူးဒါလေညီတို့ဘောမတွေအယူဆမှာဆိုလို့ရှင်လေဒီလိုမျိုးအရစ်ဆိုတာလေအဲ့ဒါကလေဘာလဲဘာအရစ်အာငါလဲအဲ့လိုမျိုးဓာယူနဲ့ယူတွေအကြောင်းသိနားမလဲဒါဘာအရစ်ပါလဲအဲ့လိုခေါ်တာရှိပါတယ်ဘာလဲနသမီးဘာဆိုလဲအဲ့လိုမျိုးကွာလေဘင်းနဲ့ပတ်သက်ပြီးတော့လေအဲ့ဒါတွေကနော်ကြီးပွားတိုးတက်မဲ့ကြီးပွားတိုးတက်တဲ့သူတွေမှာပါတတ်တဲ့ဟာတဲ့နော်နော်ဒီလိုအရှင်မျိုးဆိုတာလေနော်အဲ့တော့ငါ့ကိုလာပြီးတော့ဒီလေဘင်းကအရှင်မြင်လာတဲ့လာနှိမ်မှုမကြိုးစားနဲ့နော်အဲ့တော့ညို့ဘုံမလေးတွေကိုအခုနင်တို့တွေဝင်မပြောရင်ကောင်းမယ်ငါ live ပိတ်ချင်နေပြီနင်တို့ဝင်ပြောနေငါဝင်ပြင်ပြင်ပြီးပြောနေရတယ်ခွေးထောင်သားတွေရဲ့နော်ငါပါတာငါတို့ပိုက်သားရင်းနဲ့ငါတို့စကားပြောနေရတယ်နင်တို့ခွေးတွေကဓာတ်တွေကဝင်ဟောင်းတော့ငါထထပြီးယူနီဖုန်နဲ့ပတ်တယ်ဖလိုမသားတွေကျုပ်ကလေးရည်ရည်နဲ့များမလိုက်မိုက်ရိုင်းရတာလည်းမကောင်းဘူးเนาะဒါပေမဲ့နင်တို့ကမိုက်ရိုင်းမှအဆင်ပြေတယ်နင်တို့ရင်ကြီးကြီးပြောနေလို့ရှင်ရင်ဗာလဲဆိုတော့ဟိုဘယ်လိုခေါ်မလဲခွေးကိုမြတ်တာတို့ရွတ်ပြနေတယ်လို့ပဲเนาะနင်တို့ကနှစ်တလမထုံနေပေးရတယ်เนาะအဲ့တော့ငါထထပြီးတော့ဆဲလို့ရှင်ရင်လည်းငါရုပ်ငါရည်လေးနဲ့ကွယ်တည်ရမလားเนาะကမ္မလေးရဲ့ချစ်စရာသားကောင်းတာဆဲတော့ကြမ်းနေအဲ့လိုဖြစ်ကုန်ဟောเนาะအရင်တော့ငါ့ကိုဖျက်ဆီးနေတာခွေးတောင်းလာတယ်เนาะတော့ငါပါတာငါအမေလေဘင်းကတေတော့မာတယ်လေဘင်းကအရှိကြီးနေငါမှငါလေဘင်းမှာရစ်ပါတာနဲ့တေမာနဲ့ပါဆိုင်လို့လေတေတွေကတေနေတာနေလို့လင်းနေနော်တေနေတာနေလို့လင်းနေအခုချိန်မှာသွားကြည့်နော်အဲ့မှာသတင်းမီဒီယာတွေမှာဗီဒီယိုဖိုင်ရင်းနဲ့ရောဓာတ်ပုံရင်းနဲ့ရောအဲမျက်နှာငယ်လေးကမျက်နှာလေးကစီးစီးလောက်ကလေးနဲ့ဟိုငုတ်တုတ်ကလေးထိုင်ပြီးတော့ဟမ်ဒူးလေးထောက်ပြီးတော့အဘဲကောင်းနေလေနင်တို့လင်းနေလေနော်အဲ့တော့ငါ့ကိုတေတော့မာလူလာပြောမနေတေနေတာနင့်ကောင်းနေနော်နင်တို့လင်းနေတေနေတာနော်မဟုတ်ဆိုးမာတယ်နော်အဲ့တော့အစားပြောတဲ့စကားလေးပြန်ပြောအောင်မယ်အဲ့တော့ငါစီမှာလာလာပြီးတော့ဟောင်းပြီးတော့ဟိုလိုသားဒီလိုလားတွေလာပြောမနေနဲ့နော်နင်တို့လင်နေတီလို့နင်တို့မုတ်ဆိုးမှဖြစ်တဲ့အခါကြလို့ရှင်ရင်နော်မင်းအောင်လိုင်းသားအောင်ပြည့်စုံရဲ့အသက်အာမခံကုမ္ပဏီကပတ်စံလေးကိုနော်ပြန်ပြီးတောင်းရတဲ့တက်တီလေးအရင်ကြိုမွေးထားကြနင်တို့လင်နေတေတော့မှာဆိုတော့နော်အဲ့တော့ငါ့ကိုလာပြီးတော့အမချောင်းနဲ့နော်ကိုဆာလုတ်ကိုလို့ကိုထမင်းကိုဆာကိုဆာလုတ်ကိုလို့နော်အဲ့တော့ပုပ္ပတာကိုလေးအေးစီနေတိုင်းနင်တို့ငါ live ကလည်းအလောက်မကြောက်ဘူးငါလည်းနင်တို့ထိုင်မဆဲရအောင်နော်အဲ့တော့အားလုံးပဲ good night ပါကျေးဇူးတင်ပါတယ်ဒီနေ့ကျမကဒီ live ကလေးဆွနာအရင်မရဖတ်မရပါတခြားဘာမှမဟုတ်ပါဘူးဒီ page ကကျမ pencil လို့ကိုယ်တိုင်တုံးနေတဲ့ page ပါရေးနေတဲ့စာရီမှန်သမျှကျမ pencil လို့ရေးနေတာပါနော်အဲ့ဒါလေးကို page အတူမဟုတ်ပါဘူးဆိုတဲ့အကြောင်းလေးသာပြီးပြောတာပါနော်အဲ့တော့ဘောမတွေငါတခါတည်းပြောခဲ့မယ်နော်ကိုထမင်းကိုစာကိုစာလို့ကိုလို့နော်ကိုဘောကိုမနော်ငါတို့ရွက်ွက်ထဲလာလာမရှုံးနဲ့နော်ကိုထမင်းကိုစာကိုစာလို့ကိုလို့ကိုဘောကိုမဒါပဲမှတ်ထား
Bye bye.